bono, y es chile, ya. Hasta mi solo llena, Pablo Pedra Sol, la metro bono, no sé, un refugio ninja si tiene. ¿Qué? A ver, Pablo. La meso bien. Chorro, te chalo ahora, ¿no? Chile, Pablo. En inglés, casting de Shiva, ¿no? Tengo un tema que se llama, pero el aire en la mía. ¿Qué? A ver, chale, Pablo. ตาตรุดีเยมังอะไรเนี่ยที่เนี่ยใช่ป่ะเนาะผมว่ามาเยอะไม่เปล่าดิเต็มไม่มีอ่ะเซมมาเวลายอนะผมว่าจะใช้ลูกก่อนเกอะไรจะรู้ดีป่วยนายวุลูบาร์เอกรีฟแฟมนี่เนี่ยนายวุลตะเคกูเวจะรู้ลูแอนดีบาร์เอแต่ไม่แต่พักกันเลยอาสามเจอเลยดูดีป่ะเวอะไรไฮปาร์สุดท้ายแม่จะรู้แบสกูต้องเล่าดีเทอร์ได้ป่วยสาวรออีมาเวอาสามเจอรู้ปูบิโรอามาไม่ใช่ยองกษัตริย์แม่นี่ทำมาชีวิตจะป่วยช่วงว่าอะไรเนี่ยน้องป่วย ลงว่าอันนี้ตัวนั้นยิ่งมีอะไรไอ้เรื่องจอมลูจิโร่ดีป่วยมาหรอแต่ตัวจุ่มยาเรื่องแต่ไม่ป่วยสามวันเลยเทนเดนี่นะสอนเนี่ยวะเนาะแต่แบบรับประกันหรอยิ่งต้องสาหร่ายแน่สุดหรอถ้าเกิดเราการดูเนี่ยเราดีอยู่ในนั้นสามวันไม่ตัวมีกรอดถ้าเกิดเราเก็บจานนี้เนี่ยเราดูดีบลูบัฟที่ไปลูบัฟตัวเซฟตัวลมแล้วก็จะออฟเฟนยาปุ่นนี่เปล่ายังใช่เลยแต่มันไม่เบาเลยเอาเลยสักอินิเชียร์ดาร์กอนนี่เนี่ยเราเบดเดมอินิเชียร์บีวายบ
တော့မဟုတ်ဘူးကွာဒီ lane ရိုက်မှာပဲပုံစံတော့ပဲရှိပဲဒီကတော့ဒီ minion ရှင်းရတော့ပဲဒါပေမဲ့ lane တွေကိုထိန်းတဲ့နေရာမှာ off lane တွေတောင်းကကိုယ့်ရဲ့ lane ကိုတခြားဘက်ကို pressure ပို့ပြီးနေတာအဆင်ပြေရပါတော့ကြည့်အဖြစ်တိုင်းထိန်းတာဆိုလို့ရှိရင်ဆင်ပြေဘူးအဲ့တော့ပြောနေတယ်အလဲမတော့ကျွန်တော်အနေငယ်ဒီ type ဖြစ်မှာရင်းရောင်လေးတွေ့နေရတဲ့အခြေအနေမှာ land slot နဲ့ချောင်းနေရတော့ online ကိုတစ်ချက် drone နေပါပြီနော် hyper က jungle ထဲမှာပဲနေတာဗျအဆင်ပြေရအဲ့တော့တုံးစံတိုင်းပဲဒီဘက်ကနေပြောကြော Lance on level 2 1တချက်ပြီးသွားပြီ ultimate flame ကနေအလားလေးပဲရှောင်ပြသွားတော့ညာလည်းပဲ cancel သူ RTZ အနေနဲ့၄កောင်ကြားထဲမှာပဲ level 2ပြန်ကန်နေသေးတယ်မသေးသေးဘူးအချိန်ကြာကြီးဆွဲပေးနေနေပဲကျွန်တော်နောက်ဆုံး fab plus ကိုတော့ RTZ ကတော့ပေးလိုက်ရပါတယ်လုံးဝဒီ Lance on နေနေပေါ့နော်ကျွန်တော်ကြည့်ရအောင်လုံးဝ lambda မနေဘဲနဲ့တော့ jungle မှာပဲ fan နေဒီ creator ကိုတို့ကမင်းမပေး fan ထားတယ်ဗျ level လဲယူခိုင်းထားတယ်တို့အနေနဲ့ creator ကိုလက်သေးမလား miss support တဲ့ mobile နဲ့တို့ကဒီ level လဲရမယ်ဘယ်တယ်မှာ damage လဲပေးမယ်ဘယ်လိုလဲကျွန်တော် SMG နေနဲ့နိုင်သွားခဲ့လို့ရှိရင်တော့ဒီ green fam အနေနဲ့ကျွန်တော်အမှတ်တူသွားမယ်ပေါ့နော်အဲ့တော့ outland မှာလဲထပ်မပြီးတော့ FDZ ကိုပဲထန့်ကန့်ဖို့တော့ချောင်းနေရဲ့အဲ့တော့ပြန်ပြီးတော့ backup ကြလာမယ်ကောင်တွေကိုလဲအမြန်လမ်းမှာစီးကျူနေရဲ့ဆိုတော့တော့မကာဂျာ flinger initiate နဲ့တူပဲရေးပွက်တွေကြားရမှာကြော ultimate တော့ပြန်တော့ပြီးရသေးတယ်ဒါပေမဲ့ lance slot ကျွန်တော် physical တစ်ချက်နဲ့တူပဲနောက်တဲ့ hero key တကောင်ပေးနေရပြီအဲ့တော့ apollo tower မရှိတော့ဆိုတဲ့အခြေအနေမျိုးမှာ griffin သူတို့ online မှာလည်းဒီ hero key နှစ်ကောင်ပေးနေရတာပျော်စရာတော့မဟုတ်ဘူးပေးရတဲ့ကောင်ကလည်း landslot လိုကောင်မျိုးဖြစ်နေရဲ့ bounty hunter နဲ့ jungle g network 2000မှာဒီဘက်ကကျွန်တော်တို့ cloud ကတော့1500ပဲရှိပါသေးတယ်အဲ့တော့ SMG နေတဲ့ပုံတော့သူတို့တကယ်ကြိုးစားနေပြီဗျသူတို့သိတယ်ကွာငါ့ကိုလည်းရှုံရှုံပုံတော့ဒီပွဲလေးသာနိုင်သွားမယ်ဆိုရင်နောက်ထပ်တက်ဖို့အချိန်နေရှိသေးတယ်အော်လက်ရှိချိန်အထိကတော့ဒါနှစ်သိန်းလောက်ကတော့တကယ်ကိုကောင်းတဲ့ပွဲစဉ်တွေကြည့်နေရတယ်ပေါ့နော်အဲ့တော့ Hiroki ကတော့တကောင်းမှတော့ကျွန်တော်မရသေးဘူးဆိုမဲ့ level network ကကြတော့လေ Lancelot ပူတာနေရပေါ့နော်အဲ့တော့ clock hyper clock ကတော့နည်းနည်း fan main တော့လိုပါ fan ကိုလိုရတယ်သူကအဲ့တော့ဒီမှာတော့ Ethel သူ့မှာ ultimate တွေပါတယ်ပါတယ်ဆိုရင်နောက်မှာ clock wall အဖြတ်တိုက်တယ်တကာလေးတော့ပြတ်သွားခဲ့ပြီ clock 1 3 Lancelot 1 win လာတယ်အဲ့တော့ jaw ပြန်ကန်ပြီးွားရဲ့နောက်မှာ Cartier free တော့ပြန်ပြီးတော့ခွဲတော့ခွဲနေသေးတယ်သူအနေနဲ့ဒီ wave fever ပြန်တိုက်လာတဲ့အချိန်မျိုးမှာနောက်တက် level 2 stand နေကြားမှာ cloud အနေနဲ့တော့သူ blazing wave fever ပြေးဖို့အတွက်ကြိုးစားသွားသေးတယ်ဒါပေမဲ့ purify နဲ့ဒီပဲပြန်ပြီးတော့ထွက်သွားခဲ့ရတာပေါ့နော်မထွက်လို့ရှိရင်တော့တေးဖို့တော့များနေရဲ့အဲ့ဒီမှာတော့အဲ့တော့ဒီဘက်ကဒီချောင်းကိုတော့အပါခေါ်သွားခဲ့တယ်ဗျအဲ့ battery ရော AC ပါပဲနှသိန်းလုံးနေနေပေါ့နော်သူ trade ကို trade ပဲသူ6ကို6ပဲဖြစ်နေတယ် network တွေပါနေတော့ဒီမကွာနေသေးဘူးဗျအဲ့တော့ဒီမှာ alert အနေနဲ့သူလာပြီးတော့ရှုပ်ဖို့တော့ကြိုးစားမယ်နေတော့သူနောက်ကျသွားတဲ့အချိန်မျိုးသူ fatal ပြန်ပြီးမှလား flinger flinger တော့မပြေးလို့မရောမပြေးရင်တော့တော်လေး risk များတယ်ပေါ့နော်အဲ့ SMG နေတော့ကျွန်တော် Lance Lord ကအွန်လိုင်းကိုတစ်ချက်ပြေးပြီးတော့ fan နေတဲ့ပုံစံတွေတွေ့နေရဒီဘက်ကနေပြီးတော့ jaw out ထပ်ပြီးတော့ဆွဲထားတဲ့ Lance Lord ultimate နဲ့ crowd 2 man wall ကြီးကြားထဲမှာတော့ကျွန်တော် ground အနေနဲ့မပြေးလိုက်ရဘူးဆိုမဲ့ Lance Lord အနေနဲ့တော့ကျွန်တော်ထပ်မံပြီးတော့ star moon 2 man ထပ်ဖန်ထားသေးတဲ့အခြေအနေမျိုးမှာဒီဘက်ကနေခွေးဝင်ကြိုက်တဲ့ stand နေကြမှာ fatal ခေါ်ဖို့အတွက်သွေးတော်တော်လေးကိုနဲနေနေပဲနောက်ဆုံးတစ်ချက်မှာတော့ Esmeralda Yuki ပဲထပ်မံပြီးတော့ရရှိသွားပြီအဲ့တော့ jaw ကလုံးဝjaw only ပဲဟိုဘက်ကနေပြီးတော့ကဲပြီးတော့အိမ်လာနော်ဘယ်လို full ဖြစ်နေရောတော့ jaw က full တိုင်းဖြစ်နေရဲ့အဲ့လိုမျိုး giant crit တကောင်လိုမျိုး fan နေရောဟိုဘက်ကနေပြီးတော့ jaw hack ကိုအဲ့လိုမျိုး jaw ကိုပဲသွားပြီးတော့အိမ်ထဲမှာ slot ထောင်ဖို့အတွက်ကိုဒီဘက်ကနေပြီးတော့ jaw ကို giant crit အကြီးသားတကောင်အနေနဲ့တတ်မှတ်ပြီးတော့ shell ကိုတတ်ပြီး fan နေရပုံစံမျိုးဖြစ်နေရပေါ့နော်ဒါပေမဲ့ cloud အနေနဲ့ပေါ့နော် fan မိရနေတယ်ဗျ hero ကသူနည်းနည်းမလာနိုင်သေးဘူးဒီ smrz ပဲ hero ကသွားနေတဲ့ခါမှာ cloud လင်းလင်းပေါ့နော် hero ကသွားခိုင်းမယ်ဆိုရင်တော့ပိုတန်တယ်အဓိက land slot ကိုကင်းလစ်ပြာအော်ခိုင်းပြီးတော့မှရေးသွားမယ်ဆိုပို့တန်တယ်ဗျာအောက်လမ်းမှာတော့ဒီဘက်ကနေကာဂျာတကောင်နေပဲကာရောကာနေသေးရဲ့ we are angry ပြေးပြီးတော့ကြိုက်ထားတယ် standard ရဲ့ဆိုမဲ့ level နောက်မှာဘယ်သူမှတော့မပါတော့ဘူးအဓိက rubber ball နေပြီဖြစ်တော့ကြမလို့ zone နေတော့သူ့ရဲ့ cloud ကတော့
တော့တိတ်တော့မယုံဆိုမဲ့လည်းပဲပြတ်ပြတ် Star Moon နဲ့2မှဖမ်းပြီးသားတယ် Atlas Stand နေကြားရဲမှာတော့ဒီဘက်ကနေ Dominance နေနေတော့ဝင်တိုးလို့တော့မလွယ်ပါဘူးအဓိကပေါ်တော့သူတော့ကမှခရီးတော့ Ocean Wave ရှိတယ်အော်ဒူဒီဖန်သုံးလိုက်ပြီချောင်းဒီဘက်ကနေချောင်း Neon Champ နေနောက်ကိုပြန်တော့ဆုံးနေကြားရဘလုံးမတော့မရောက် Atlas ဝင်လာပြီ Cardita ရေပွက် Fee တွေကြားရဲမှာပဲထပ်မံပြီးတော့ Cloud နေနဲ့ Blazing Wave ကတော့မထီတတိပေးနေကြမှာ John Ultimate ကျတော့ Cardita မရှိတော့နောက်မှာ Capture ပတ်ပြီးတော့ပြေးနေ7 SMG Finger မှာတက်ခုံနေ Dominance နေနဲ့တော့ Star Moon ကျွန်တော် Cyclone ID နဲ့မထွက်သွားခဲ့တော့မှ Lancelot Ultimate တက်ပေးနေရနောက်ကနေ We are angry ပြေးပြီးတော့ကိုက်နေရ Level 2ပိုင်းချက်တွေချတာမသေးသေးဘူး KN3 နဲ့တူပဲဒီဘက်ကနေ Cloud Slow Fight တွေတက်ပေးနေရနေပဲနောက်ဆုံး Queer Stand နေချတာမှ Pop and Cooper Hiroki ထပ်မံပြီးတော့ရရှိသွားခဲ့ပါတယ် Shutdown ချလိုက်တာကကျွန်တော် Pop and Cooper က Shutdown ချလိုက်တာကျွန်တော် Cloud ကိုပေါ်တော့ရရှိနေတာဒီ Hiroki ကိုလေအဲ့ Zombie Smash ဆိုတာတော့ကျွန်တော်လုံးဝမြင်ရတွေ့ရလေးကတော်တော်လေးကိုနည်းတယ်နော်လုံးဝအဲ့ဒီနေ့ပွဲစီမှာကျွန်တော်တွေ့နေရတယ်အဲ့ဒီပြင်မှာ Lancelot ရဲ့ Blue Buck ကိုလည်းထပ်မံပြီးတော့သူပိုင်ဆိုင်ထားတာဖြစ်တော့ကျွန်တော် 107 နဲ့တူပဲ Level 10မှာတပတ်ကကျွန်တော်တို့ဒီ Lancelot အနေနဲ့တော့411ကျွန်တော် Level 9ဖြစ်ပါတယ်အဓိက Lancelot အနေနဲ့ပေါ့နော် Hero Key ရတာကကျွန်တော်တစ်ခါတစ်ကောင်တည်းပဲ3ကောင်သွားတာခုနကတော့ဒီ Scale 2 3လက်တခါမှာတော့ Asma တိုင်းသွားတယ်ဒါလည်းအဆင်ပြေတယ်ပဲ Cloud Hero Key နဲ့ Cooper ပြန်လှည့်ပြီးတော့ပေါ့နော် Try ပြလိုက်တဲ့ခါမှာအော်ဘာဖြစ်ပါကျွန်တော် hero key ကတော့8កောင်9កောင်နဲ့3កောင်កွာတယ်အာတာဝါကတော့2លုံး3លုံးပေါ့เนาะကျွန်တော်ဒီဘက်ကနေပြီးတော့ SMG နဲ့လေးဖေးနေရမျိုးတွေ့နေရပါတယ်အာအဓိက Athlete Fatay မတွေ့ရသေး Fatay ကိုအဓိက Athlete ကမထွက်တာဗျာဟောဘာက Athlete ကတကယ်တော့10နဲ့ဆိုအောင်မသိလားဘယ်လောက်ပဲ support emblem ကိုကျွန်တော် blue professional player တွေအများဟိုတခြား10နေမှာအသုံးများနေပါသေး Athlete လိုកောင်မျိုးကြတော့ support နဲ့မစော့စီခြင်းဘူးပြီးတော့သူကအဓိက main tank ဖြစ်နေတဲ့အခြေအနေမျိုးမှာကျတော့အဆင်မပြေတော့ဘူးဗောနော်အဲ့လိုယူနေတဲ့လုံးကောင်ကတည်ရမလားစောင်းဝပျော့သွားတယ်အဲ့လိုမျိုးကျတော့တည်ဖက်တယ်ခေါ်ဖို့အချိန်တော့သူ့မှာမလောက်ဘူးအခုလည်းထပ်ပြီးတော့ပိတ်မိနေတဲ့နောက်မှာ flinger မှာပေးလိုက်ရမယ်ပြီနှမျိုးစီကပဲ star moon ထပ်ပြီးတော့ outer သေးရဒါမှလည်းမရောက်ဘူးဗျ cloud ကလည်းပြည့်ကျက် damage တွေတော်တော်လေးတော့နာလာပြီအဲ့တော့ jaws စီမှာလည်းကျွန်တော်တို့ player habitat တွေပါနေတဲ့အချိန်မှာဒီဘက်ကနေပြီးတော့ cloud စီမှာ demo hunter ဂျန်ငယ်ကြီးနဲ့တွေ့ပဲ ls battle တော့ပြီးပါတော့မယ်အောင်လာချောင်းသွားပြီးကန့်ပြီသူတို့အရာကန်းတော့တွေပဲချောင်းအော်ချောင်းတော့ဒဲလိုက်ပြနေတော့မနီယွန်ချန်ဖလင်ကပေးတာပြီးခွေးကိုက်ပြီးတော့စတန်နေတယ်ကြားရမှာအက်သလန်အနေနဲ့တော့ခွေးတဲ့တူပဲ grow over 2 man fat တယ်နောက်ကနေပြီးတော့ကျွန်တော်ကမ်ပီတာရေပွက်ကျွန်တော် cast point နည်းနည်းလေးမြန်သွားလို့ပါမဟုတ်လို့ရှိရင်တော့ပြန်သိဖို့များ cloud blazer wave တွေကြားရမှာဒီဘက်ကနေ lancelot pop up cooper power ပြီး grow one နဲ့တူပဲ grow တကောင်ပါ lancelot အပါခေါ်ဖို့ချိုးစားနေတယ်ဒီဘက်ကနေပြီး zone လဲသူကိုယ်တိုင်မသွေးနေနေတယ်ကြားရမှာတော့ပြန်ပြီးတော့ဆုတ်သွားပြီး star moon out of range ဖြစ်နေပါတယ်အဲ့ဒီကဘောနော်သူတို့ဟီးရိုကိဘောလေချောင်းကိုသွားယူတဲ့ခါမှာနှစ်ကောင်ပြန်ပေးလိုက်ကြတယ်ဗျမတန်တော့မတန်ဘူးဗျာနော်ချောင်းလုံးမအော့ဖ်လိုင်းပုံပုံအမ်လန်ကြီးရကွာဒီဘယ်လိုပြောရမလဲမာလီချမ်တော့ကတော်တော်လေးအဆင်မပြေဘူးဗောနော်အထူးသဖြင့်ဒီအဲဒရလိုကောင်မျိုးတွေဘယ်ဇီယလိုကောင်မျိုးတွေကြတော့ support emblem နဲ့အဆင်မပြေဘူးအဓိကသူကမာဖို့လိုရယ် vision ပြမယ်ဒီအဲဒရဆိုရင်ပို့ဆိုးတယ်ဗောနော်သူဘာလို့ရမှာလဲဆိုတော့သူကြတော့ဘယ်လိုပြောရမလဲဖတ်တယ်ဝင်ခေါ်မဲ့ကောင်ကိုယ်တိုင်ကအဲ့လိုဖတ်တယ်မခေါ်ခင်တည်းကသွေးနေနေရမျိုးတွေပြီးတော့ cloud fan နေတဲ့အချိန်လည်းဖြစ်နေတော့ပို့ဆိုးတယ်ဗောနော်အဲ့ဘောနော်နည်းနည်းထားမှာကဒီအက်သလက်နေနေပေါ့နော်ဘယ်တယ်မှာသူမာဂျင်လို့ရှိရင်တော့ဘလက်ယာမှာတော့ဒီမွန်ဒိုမီနိုက်တို့ထွဲဖို့လိုအပ်တယ်ဗျာโอเคဒီကတော်တော်ပြော့လိုက်ကောင်သိရမလားဘယ်တယ်ကြားလို့ Lancelot လည်းကျွန်တော် player habitat နဲ့ဂျန်ငယ်ကြီးသူလည်း LS ပါတယ်ပြီးတော့မှာပါဒါပေမဲ့ Lancelot အလောက်ကြီး fee ွားတာမျိုးတော့မဟုတ်ဘူးပေါ့နော် Silver One ဆိုတော့ဒီ Bounty Hunter နဲ့ဆိုတော့အစဉ်ပြေတဲ့တစ်ဖက်မှာလည်းထုံးတဲ့တိုင်မှာအက်သလက်သူဖတ်တယ်မခေါ်နိုင်သေးဘူးဗျာသူရလည်းတော်တော်လေးကိုနေနေတဲ့အခြေအနေမျိုးမှာထပ်ပြီးတော့သွေးပြန်ဖြည့်ရပါဦးမယ်အဲ့ဒီပြင်မှာဒီပါလာတဲ့cardita လို့ကောင်မျိုးကလည်း cast point အရန်ကြတယ် spare သုံးရတဲ့ကောင်တွေဖြစ်နေပြီးတော့အပြင်ကမှဒီ initiator capture ဆိုလို့ရှိရင်လည်းတည့်ရတိုင်းပဲတော်တော်လေးပျော့တယ် mission နဲ့ဆော့တာ damage တော့ထွက်တာပေါ့ဒါပေမဲ့ပွဲမတာတဲ့အခြေအနေမှာဆိုလို့ရှိရင်သူကိုယ်တိုင်လည်းအဲ့နဲ့ထွက်ဖို့ကတော့မလွယ်ပါဘူးအဓိကကျတော့ clock လေးကြီးကြီးရမှာဗျ clock နေနေမှာတော့ demon hunter တော့ golden stat တို့တော့ one round ချပြီးသွားမယ်ဆိုရင်သူက blazing wave ရလေတစ်ဖက်ကဘယ်သူမှမခံနိုင်တော့ဘူးဗျအဲ့တော့ online မှာတော့ asma တော့နှစ်ကောင်လုံး1ဖြတ်ဖို့တော့ကျိုးတော့ကျိုးစားနေ star moon one man လေးပါပဲဒါပေမဲ့ ultimate တွေပါတယ်ပါပေးပြီးတော့စုပ်နေရတဲ့အခြေအနေမျိုးမှာတော့ဒီဘက်ကနေပြီး grab အနေနဲ့ okay ကျွန်တော်တို့ရတော့မရောက်ပါဘူးเนาะခြောင်နဲ့ဒီ lancelot နဲ့ပြီးရတော့နည်းနည်းတော့မြန်တယ် asma ကြီးရလည်းပြည့်တယ်လုံးဝလိုက်ပြီးတော့မှတော်တော်လေးကိုစိုးပါတယ်ကျွန်တော်တို့တွင်းထက်နော်လုံးဝဒီမာရှာလိုမျိုး TH တွေပါတယ်ဖြစ်နေတယ်ဒါမှမဟုတ် importer ပါထပ်ထည့်လိုက်လို့ရှိရင်တော်တော်လေးယွန်စရာကြီးဖြစ်သွားပြီးသားကြီးလုံးဝမသေးငယ်ဖြစ်သွားကြီးကိုရှေ့ရဖို့မကုန်ဘူးတောင်ချောက်သူမှလူလဲ့ပေးနေတာသူရှိမကုန်နေချင်းမကုန်ရင်းလို့တလားဒီကောင်အဲ့ကျွန်တော်လက်ရှိချိန်ထိကတော့9កောင်9កောင်တော့ဖြစ်တော့ဖြစ်နေပါတယ်အဲ့တော့ခဏလေးတော့စောင့်အောင်မယ်တော့ရှိရမသလားပျောက်ချင်တာသလားကတော့လိုပဲသလားစောင့်ဆောင်ပြီးရလေသလားဒီ1ကောင်လေตุลาเอาไปชี้ดิบายเปี่ยวว่าเราไม่ตึมไม่จ่ายปูเปี่ยวๆไม่มีหรอกเปลี่ยนอ่ะเปลี่ยนผิดอ่ะตะคลาวโหลผิดละสเตตสู้ว่าได้เมจตะกองเปลี่ยนเลยพี่แล้วผิดละเนาะตัวนี้เนี่ยแหละที่ชี้สู้ว่าได้เมจตะกองผิดละบาร์เราจริงๆอ่ะเลยดิจอฮัชเล่นโหไปปอนเนาะคาเซลันซอเตะช้องล่ะเนี่ยจอฮัชกูเวลงว่าฟู้เนาะเปปาโหลမျိုးตัวโหลลงนี่ล่ะ
damage joga ga ho damage တော့ ပြန် ပြီး ထွက် လာ ပြီ ဒီ ကလေး lancelot spare တွေ miss သွားခဲ့ လို့ ရှိရင် တော့ lancelot အနေနဲ့ risk တော့ ပြန် ပြီး များ နိုင် ရပါ မနော် အဓိက သူ skill လို့ ရှိ မှာ ပေါ့ နော် ကျွန်တော် က LD က နေ ရှောင် ရဲ မှာ ဗျ အဲ့ ဆို မ လွယ် ဘူး battery ဒါ လို့ ရှိရင် အဲ့ လက်ရှိ chain ထိ ဘယ် ကျွန်တော် တို့ ဒါ lancelot အပေါ် lane မှာ ပတ် ပြီး fan နေ save ပဲ အဲ့ လို့ ပဲ ကျွန်တော် jaw က လည်း လုံး ဝ သူ က လည်း initiator တကောင် ထဲ မှာ ပါရာ ဖြစ် တဲ့ အကြောင်း မလို့ အဲ့ လို့ ပဲ ချောင်း ချောင်း ပြီး တော့ ပေါ့ နော် အဲ့ ဒီ ဘက် ကနေ ပြီး တော့ jaw သူ တိမ် လား တော့ မ တိ ဘူး ဗျ လော ကတော့ ပေါ် တော့ မယ် second 20 jaw လောက် ပဲ လူ ရော အခြေအနေ မျိုး မှာ 2 သင်း လုံး ကတော့ ဒီ low ကို ပဲ focus ထား ပြီး တော့ စောင့် နေ ရဲ့ ပုံစံ ပါ SMG Deeper Ultra Nine ရှိသွားခဲ့လို့ရှိရင်တော့ Griffin အမှတ်တူသွားမှာဖြစ်ပြီးတော့တို့တို့အုပ်စုတက်ဖို့အတွက်အခွင့်အရေးရှိနေပါသေးတယ်။အဲ့တော့ SMG နေနဲ့ပေါ့နော်တို့တေးရတာကိုတို့သိတယ်ဗျ။အဲ့တော့တို့ရဲ့ draft ကိုကြည့်လိုက်မယ်ဆိုတော့လုံးဝ throw မထားဘူး။ပုံစံမှန်တယ်ကွာတို့ဆော့နေကြတိုင်းပဲပေါ့နော်။ဒီ hyper ကတော့ကျွန်တော် jungle မှာပဲနေနေပြီးတော့ fan နဲ့ hero ကိုယူပေးတယ်။ဒီ mid မှာ support မဲ့ creator ကတော့ level ယူမယ်။ special မယ်။အဓိကပေါ့နော် creator level အမြန်ထောက်လို့တာတို့က။ဒီဘက် 9 နားမှာပဲပို့ပြီးတော့သေးကြအောင်ပေါ့နော် game 2 ဒီဘက်ရှုံးရအောင်ကြာတို့နေဆင်မပြီးတော့ဒီကတော့ဒီနှစ်ပွဲလုံးရှုံးလို့မရဘူးအဓိကကျွန်တော် game မှာလည်းဖက် cloud ပါနေတာလေတော်တော်ဆိုးတယ်ခါ SMG တော့အဲဒါပေမဲ့ Kajai Bay တော့ရှိတယ် cloud နေ Blazing Wave ကတော့ AC တော့အများကြီးတော့ပေးလို့တော့မရဘူးပေါ့နော်နည်းတော့သူအနေနဲ့ risk တော့မယူဘဲနဲ့ပေးရင်တော့ကောင်းတာပေါ့ပြီးတော့ purify ဆိုတာလည်း stand တစ်ခုလောက်ပဲ cover ပေးလို့ရတယ်မှာပါတယ်ရန်အားလုံးတော့ cover ပေးလို့ရတာမဟုတ်ဘူးပေါ့နော်ချောင်းရဲ့ဘုံကိုချောင်းလိုက်မယ်ဆိုရင်တော့ပေါ့နော် Kajai LD ကျန်နေဦးမယ်ဗျအော်အလမ်းမော်ဒီပတ်နေ ASMR တာလိုက်ပြီးတော့ချာနေချိန်မှာ smoke နေနေတော့နောက်တော့ one နေအကုန်လုံးပုံပြီးသွားသူက ultimate လည်းမရှိတော့ပုံစံပဲနောက်တော့တခါ lancer ulti ပြတ်ပြီးတော့ထိုးရသေးပဲနောက်ဆုံးတစ်ချက်မှာတော့ level 2သုံးမယ်ဆိုရင်တော့မှတစ်ဖက်မှာ cloud တွေ jaw တွေရောက်လာပြီဆိုတော့ဘလို့မှတော့လွတ်ဖို့တော့မရှိတော့ဘူးသူအနေနဲ့ဒီ lane creep လေးပဲ live fan ပြီးတော့ဟို item ဖြစ်တင်းနေတဲ့အခြေအနေမျိုးမှာတော့မှအဆင်မပြေပါဘူးဒါမှလည်းပဲသူ item ကမဆိုးပါဘူးကျွန်တော် endless battle player habit definitely ပဲနောက်မှာတော့ကျွန်တော် player display ပါထပ်မှပြီးတော့ပါလာမယ်ဒီဘက်ကနေ capture ပြေးနေစဲပဲ cloud play တွေ live ပြနေတဲ့ကြားထဲမှာ flying ကမပေးချင်မပေးလိုက်ရပါဘီနော်ဒီ SR နဲ့ပေါ်တော့ magic book အဲ cloud ကတော်တော်ဖတ်နေပြီ cloud item က၄ quad နဲ့ပြနေတာသူကဒီ fanat ကလည်းလုံးဝဒီ ground fanat ပဲအော် rap and book ပေးပါညာအကုန်သုံးနေအဲ့တော့ law ကတော့သူ့အနေနဲ့တော့မြန်မာတွေ law ကတော့တိတ်မကြောက်ဘူးဒါပေမဲ့ပွဲရင်12မိနစ် law ကိုစောင့်နေရတဲ့အတွက်ကြောင့်မလို့နည်းနည်းလေး law နဲ့မှရောင်းနေတဲ့သဘောပါအဲ12မိနစ်ပြီပါပြီရှယ်ပဲနော်အဲ့ဒါကိုစောင့်နေတော့အဲ့လိုအသက်ပြန်လုံးဝဒီသွေးလေးတပေါင်းကျော်သွားတယ်ကွာဥမာကျတော့ဒီ17မိနစ်မှာတက်လိုက်မယ်သွေးသုံးနှစ်ပေါင်းပဲကျော်မယ်73မိနစ်မှာတက်လို့3ကျော်သွားသေးရ Okay အရန်กว่าတယ်ကွာတင်မလားဒီ10စက္ကန့်10စက္ကန့်တော့ star mode အုတ်တော့အုတ်ချင်နေတဲ့ပုံစံပဲဒါပေမဲ့လည်းပဲကျွန်တော်တို့ crew ကိုပဲ focus ထားထားတယ်ဒီမှာ cover drive ဆွဲလိုက်ရင်လည်းတော်တဲမီရောပြတ်သွားမလားချောင်းကလည်း assassin emblem နဲ့ဆိုရင်ပဲ 030 ဆိုရယ် kd တခုကတော့ smb တင်းအတွက်ပျော်ရကောင်းတဲ့အရာတခုတော့မဟုတ်သေးဘူးပေါ့နော် damage လည်းမထွက်ဘူးဒီကတော့ချောင်းနေပါလေနောက်ကနေဒီ blind ဝင်နိုင်ပြီးတော့ backshot ကန်လို့ရှိရင်တော့အစင်းတော့ပြည်ရယ်ဆိုရင်ချောင်းကိုယ်တိုင်ပဲကျွန်တော်တို့ damage တိုင်းမထွက်ဘူး तू ကတော့ထုံးစံတိုင်းပဲပေါ့နော်ကျွန်တော် player habit depth တွေ ns ပဲတယ်ဒါပါပဲ asma ရှိရပေါ့အမြဲတော်နေပါလားဖြစ်နေတော်တော်ဆိုးတယ်ဗျရှိရသူကအပြတ်အမြဲမပြတ်ဆွဆွပြီးတော့ယူထားတက်တယ်ပေါ့နော်အဓိကတော့ပေါ်လန်ကနေပြီးတော့တက်လာပြီဆိုတော့ကျွန်တော်ဒီ long tube ပဲ mega tower ရပြီးတော့ smg တခါတည်းပဲရှုံးသွားတော့မလားကြည့်ရမယ် defense ကဘယ်လိုချင်နေမျိုးမှရှိမလဲပေါ့နော်ညာ long တော့ပေါ်လန်လာပြီဆိုအောက်လန်ကိုသူတို့အဓိကအကြောင်းနှစ်လန်းအကြောင်းပဲပုံစံများဒီဘွဲမှာ key fan နေတယ်ပေါ့နော်အောက်လန်ကိုသူတို့အောက်လန်ကိုတော့ကျွန်တော် mega tower star moon weapon stand obida တွေပဲ athlet 2 man filter 6130 stand နေကြားရမှာ cloud နေတာ time ပြည့်နေရတယ်ပဲ competitor 3တွေခွဲနေတယ်ကြားရမှာ cloud ကတော့ပါသွားခဲ့ပါအဲ့နောက်မှာဒီဘက်ကနေ aspirator caridor ထပ်မံဖမ်းကိုကျိုးသွားတယ်ဒါပေမဲ့အစင်းတော့မပြေပါဘူးအလဲမှာ6130နဲ့ elbow တက်ပြီးတင်ပြီးသွားတဲ့နောက်မှာတော့ star moon နည်းနည်းလေးတော့နောက်ကျသွားတဲ့အခြေအနေမျိုးမှာ lancelot level 2 တပိုင်းနေမှာ ultimate နောက်တော့ one တစ်ချက် live ပြီးနေကြမှာ dominance နေနေတော့သူကတော်တော်လေးနေနေပြီဆိုရင်နောက်မှာရှိရတယ်ပဲဒီဘက်ကနေပဲ cloud ကြာ initiate နဲ့တူပဲနောက်ကနေရေပွက်နေကြားထဲမှာ rtc stand တော့မီဝါရအပြင်မှာဒီဘက်ကနေ pop up ကူပါနီယိုကြောင်မှာပြေးစတဲ့ flame ကခုံပြီးတော့1 2နဲ့ကြားရမှာနောက်ဆုံး game တစ်ကိန်းနဲ့တူပဲ rtc အကောင်းဆုံးပဲလုံပေးသွားခဲ့ပါတယ်3 for 3 3ပဲเนาะတော့တော့ကြာသွားတယ်ပေါ့နော်ဘက်တရီကတော့တစ်ဖက်ကလည်းကျွန်တော်တို့ဒီ high five ပဲတည်သွားဆိုတော့ကလောင်လက်တည်သွားခဲ့တယ်ဗျာအော်ဒီဘက်တရီမှာတော့ကျွန်တော်2 man fat တဲ့တော်တော်လေးကိုလှပါခဲ့ပါတယ်ချောင်ရဲ့ album တင်တာတွေကိုလည်းကျွန်တော်ပရမာဆုံးတွေ့လိုက်ရတဲ့ပုံစံမှာတော့ရှိရပါเนาะအဲ့တော့2 lane mega နဲ့တူပဲတကယ်ကိုကောင်းတယ်ကျွန်တော်တို့ battle လေးတစ်ခုကိုမြင်လိုက်ရပါတယ်အဓိကကျတော့တစ်ဖက်ကလန်ဆလော့ပေါ့နော်သူတော်ပြီးတဲအိမ်နာကအစမဖြစ်နေတယ်ဗျအစမကတော်တော်နဲ့မတည့်ဘူးသူကဒီ magic book ရေ glowing one ဟို magic book ကျွန်တော်ဒီ holy crystal feather heaven river ကပေါ့သူတော်တော်မိကတော်လောင်းနေပြီဗျသူထပ်ပြီးတော့သွားလာက immortal လားမသိကြည့်ရမယ် immortal သွားမှာလား immortal ကကွင်းဝင်သွားတော့တယ်ဗျလန်ဆလော့ဒီ physical အရန်နာတယ် scale 2 scale 1 ultimate ကသူနေတဲ့အချိန်ကြီးပါဆိုလို့ရှိရင်တော်လေးစင်ပြေလောက်ဟုတ်တယ်အဲ့ဒါတကယ်သူ့ရဲ့ lifestyle ပေါ့နော်ပြန်ပြီးတော့ defend ပေးတယ်အဲ့တော့လက်ရှိအခြေအနေမျိုးမှာတော့ကျွန်တော် network ကလည်းတောင်းနီးပါးလောက်တော့ကွာပါတယ်ဗာယူရဲ့တောင်းနီးပါးလောက်ကွာတယ်အဲ့လိုပဲဒီဘက်ကနေပြီးတော့ဒီ lancelot လည်းအရင်မဖေးတော့ဘောနော် cloud ကလည်းဖတ်ပါတယ်အားလုံးကသူ့အရဆိုဆင်ပြေဒါမဲ့အဲ mega နှလိမ့်ပေးထားတဲ့အပြူမှာဒီ athlete ကြီးပြော့နေရရမြင်ရ
ကြည့်ရတာကက်စရာတော်တော်လေးကျွန်တော်တို့စိတ်ထဲမှာအဆင်မပြေဘူးဖြစ်နေတယ်ကြာအဲ့တလတ်တို့ပြီးွားလို့ရှိရင်ဒီဘာဇီယာဆိုတဲ့ကောင်ကြီးကလေစောင်းရမှာတယ်ဗောနော်ကြည့်လိုက်တာနဲ့အဲ့လိုတောင်းတော့တင်းတင်းဖြစ်နေတယ်တို့ရအဲ့အပြည့်အော်ပေါ်လာတော့ကျွန်တော်တော့4ရောက်လောက်အော်9ရောက်လုံးဝိုင်းပြီးတော့ pressure ပေးရဲ့နောက်မှာတော့ mega ကျိုးသွားပြီးတော့3လေး mega တော့ဖြစ်သွားခဲ့ပြီနော်အော် cloud နည်းလာအော်ကာယာဆိုတာပေါဝါပြီးဆိုတော့မှ last lot level 1လေးပဲထူသွားလာ ultimate လာမတဲခွေ2 man fatality တွေကြားထဲမှာ competitor free တက်ခွဲဦးပါလားနောက်ကနေပြီးတော့ကျွန်တော် pop up ကိုပြန်ဆုတ်သွားတဲ့အချိန်မှာ asmon down နည်း dominance ကတော့ရှိပြီးအပြည့်ရှိတယ်အဲ့တော့ last lot တော့1တွေအားလုံးပြန်သုံးပြနေ level 2ပြန်ပိုင်းနေတဲ့ကြားထဲမှာပဲနောက်ဆုံး capture pacific တွေကြားထဲမှာ asmon down မှာထပ်ပြီးနေရင်းနဲ့ပဲ73 កော 73 កော Neon Chan កូរ៉ែមកជម្រៅ Play of Despia ប៉ឡាវិញဖြစ်ပါတယ်គេអរជម្រៅបាភិអូមមកលែបងเนาะ SMG ရဲ့3លេមេកាខាំបាဖြစ်သွားមឡាដល់មកលុះវិញជម្រៅဒီបက်កានីពីរក្រីហ្វាំទិនទ្រុនេះតែគេវិញ SMG យោឈុងនេះទွားមកឡាបងเนาะជីយ៉ាមែអលែមករប៉ប៉ាន់កូប៉ាណេក្រូនេយ៉ារក្រីយ៉ារកောင်းកំដហ្វេននេះបាទအဲ့တော့ကျွန်တော်တစ်ဖက်ကလည်း cloud အနေနဲ့ပေါ့နော်ခုနက card LDT ကနေတန်းပြီးပြတ်တဲ့အမျိုးအစားဆိုတော့ late game မှာလည်းတစ်ချက်ကြည့်ရမယ် cloud အနေနဲ့ပို့ပြီးတော့ပေါ့နော်သူအသက်ရှင်မှုလိုရလာမယ်ဒီ battle ကိုထွက်တရားစားပေါ့နော်သူ့ဘယ်သူလာပြီးကောက်မှာလဲအဲ့ဒါရေးကြည့်လိုက်ပြီပြတ်တစ်ဖက် cloud အနေနဲ့အော်လက်ရှိချင်းနေမျိုးမှာ cloud အနေနဲ့ Neon Chan Oh my god sorry Neon Chan မဟုတ်ဘူးကျွန်တော်အေးခဏလေးပါကျွန်တော်တို့ we need to chat အဲ့တော့ကျွန်တော်ဒီမှာ smoke နဲ့ဘာညာနဲ့ပေါ့နော်အနေငယ်ပြေးသွား flame ကတော့ပြေးလိုက်ရတာကွာအဲ့တလက်ကြီးအဆင်မပြေးလိုက်တာตัวลงอ่ะเปาะผ่านเนี่ยตัวอาจารย์เสร็จแล้วจิไล่ก่อนเราโอริเกตัวได้อัสมาบอลบอลเนาะอธินาชิแท้ลงมาขึ้นนี่ล่ะครับเราโอริเกก็ต้วยตัดเลยคุณน้องไปมาแมจิกเดฟเฟนเนี่ยมาตลอดเลยก้าวเนี่ยเพลเยอร์ดิสปีซอรี่เพลเยอร์มาเราดิคลาวด์ไลท์ฟิตเตอร์ของแคมโบด้วยอินบอร์เดตู้มาอาร์มาร์ဆိုတော့เพลเยอร์มาတကူပဲပါတယ်ဗောเนาะจันนาသိမ့်မပေါ့โดมิโนဆိုပို့တော့မကောင်းလားဘာလဲအာမာရူဘာလို့ပုံမိုက်ပါဟုတ်တယ်ဘရူးဖို့ဆယ်ရှိရဗျအဲ့လိုထဲရေရှိရအများကြီးရှိရအဲ့ဒါတကယ်ဝဲလုံးဝတီးတက်ဒက်ဖန်ထဲထားတဲ့တဲမှာတော့တော်တော်လေးပြော့နေဗောเนาะအဲ့တော့ second law ပါ second law တော့ကျွန်တော်တို့ griffin thing try နေပြီအပေါ်မှာတော့ဒီဘက်ကနေ jaw တကောင်းပြန်ပြီးခွန်သွား oh lancelot ဒီမှာ rtz ရောတကွက်တက်ပြီးတော့ပြောင်းသွားပြန်ပါပြီတော်တော်လေးလှပါတယ်အဲ့တော့ cloud နေရ play နေ live ပြဒီမှာ lancelot level 2တော့ပြန်ပိုင်းလာတဲ့နောက်မှာတော့ကျွန်တော် hero key ရောတော့ lancelot နေရရှိသွားခဲ့ပါတယ် cloud သူ့ရဲ့ blue buff ကတော့ power တော့မယ်ဆိုတော့သူတိနေရလားသူတိတယ်အော်မယူဘူး lancelot သူလည်း risk မရမလို့တစ်ဖက်ကတည်းက risk ကတော့မယူတော့ဘူးတော့သူအနေနဲ့တော့ဒါပေမဲ့ blue buck ကတော့ lancelot blue buck ကပါသွားပြီ cloud ပါဟုတ်တယ် cloud စီမှာအဲ့တော့တကယ်လို့သူကအဲ့ဘက်ကိုစားခဲ့မယ်ဆိုရင်တော်တော်လေးတော့အဆင်ပြေမှာပါအဓိကခုနကကျွန်တော်ကြည့်တော့ jaw ထဲတော့ကောင်းနေပြီ2ဝလောက်ပြသွားခဲ့တာသူတကောင်ခေါ်သွားတယ်ဒါပေမဲ့တစ်ဖက်က lancelot ပေါ့နော်ဒီ skill 1ပြေးလိုက်ပုံစံနေဒီ skill 2ရဲ့ဒီ damage တွေကတော်တော်များတဲ့ခါမှာ Neon Chan က no defense နော်သူ့မှာဒီ damage တောင်မှမနှဲသွားပြီးတော့ထည့်ပေးနေရတယ်အခုမှသူဝင်ဝင်သွားမဲ့ပုံစံရှိရပါတော့အဲ့တော့ကျွန်တော်လောကတော့မိကနေပြီးတော့တက်လာပြီ3လေးမေကာကျွန်တော်ကာဂျာနေနဲ့တော့ဒီအောက်လန်းကျွန်တော်တို့ခြုံလေးထဲမှာပေါ့အနေငယ်စမုတ်အော်ပြီးတော့လာမဲ့ပုံစံမျိုးပါ vision ကတော့မပြားရသေးဘူးဒါပေမဲ့တစ်ဖက်ကလည်းကျွန်တော်ယူလို့မရဘူးပေါ့နော်ဘာလို့ဆိုတော့ cloud ကိုသူတို့မမြင်ရသေးဘူးဖြစ်နေတဲ့အခါကျတော့လောက base ထဲဝင်နေပြီလောက်အရင်ရှင်းတယ် star moon အောက်တော့အုတ်ထားသေးရဆိုတဲ့အချိန်မျိုးအဲ့ဒါနဲ့နောက်ပြန်ပြေးပြီဒီဘက်နေပြီး cloud wall ပြတ်တိုက်တာ cooper stand နေတယ်မှာ cloud blazer wave နဲ့တူပဲ asmarata hero ကတော့ပြန်ပြီးတော့ရရှိသွားမယ်ပြီအဲ့နောက်မှာ lancelot level 1နဲ့အကောင်းဆုံးပြန်ပြီးတော့ထွက်နေတဲ့ဘက်မှာ cardinal ultimate ကျွန်တော် feed ပြန်ခွဲပြီးတိုင်းနောက်မှာ neon chan air ball တင်ပြီးသွားတယ်ဒါပေမဲ့အဆင်မပြေသွားဘူးဒီဘက်မှာကျွန်တော် star moon တက်ပြီးတော့အုတ်နေတဲ့ကြားထဲမှာပဲအဲ့နောက်ထပ်တစ်ချက်မှာတော့ကျွန်တော်တို့ lancelot မှာပြီးနေရင်လည်း game number 1 key fan တော့အားရှိသွားခဲ့ပါပြီအဲ့တော့ကျွန်တော် SMG နေနဲ့တော့